တော့လို့နော်ဒါကတော့မေးဆိုင်တွက်ဒီပေါ့ဗျာနော်မေးဆိုင်မှာရှိတာကတော့နော်ဒီလိုမျိုးဝက်ဆွတ်ပြုတ်အကွင်းတွေလည်းရှိရဲနော်ဒီလိုမျိုးဝက်ကောင်းတုပ်လည်းရတယ်ဗျာနော်ဒီလိုမျိုးအချက်တွေလည်းရတယ်လို့နော်ဒါလိုမျိုးနော်ကဲမိတ်ဆပြမှာဖြစ်ပါတယ်မယူဗျဒါမိတ်ဆမှာဖြစ်ပါတယ်ဒီအချက်ကိုမိတ်အရင်ဆွဲမှာဖြစ်ပါတယ်မွေးကဒီလားငါပြေးသွားတယ်နည်းနည်းဒါမေးရဆိုင်တွက်ပေါ့နော်ဒါကူရဲဆက်ဆိုင်နော်ဒီမြဲမှာရနော်ဒီမြဲမှာပေါ့ရဒီမြဲဆက်ပါပေါ့နော်နောက်ရဲဆောက်ရအဲ့ဒါတော့ရအရှယ်ပဲဗျာငါပြီးရေးလေးလို့ပေါ့ဒါဆိုတော့ဒါမိတ်ချက်ထားတဲ့ဝတ်သားပေါ့နော်လဲလဲဆက်ဆက်နော်ဒါဆိုတော့ဒါနောက်တော့ဒါဆိုတော့ဝတ်စွပ်ပြုတ်တွေပေါ့နော်ဒါဝတ်စွပ်ပြုတ်တွေနော်ဒါဝတ်စွပ်ပြုတ်နော်ရှယ်နော်အကွင်းဒီနော်အကောင်ကြတော့ဘယ်လိုစားလဲဆိုတော့ဒီပြမေးပြနော်ဟိုပြောပါဒီမှာအကောင်ကြတော့ဒီလိုလို့ရှည်နဲ့ဒီလိုစားရနော်အဲ့လိုစားရင်ပုံမိုက်ရနော်ဆောက်ရနော်မိတ်ဆာဗမာလဲမေးနေလို့နော်တွန်တင်းမျိုးတလုံးထော်မှာရှိပါတယ်လို့မိတ်ဆာရနော်တွန်တင်းမျိုးတလုံးထော်မှာရှိရနော်ရွှေဆန်တော်ကျောင်းနဲ့ဘောင်းတော်ကျုပ်ကြားပေါ့ဗျာနော်အချင်းနဲ့တူတာ是好。哎，慢慢演是吧？行，就跟咱们仨。来，接着。没有，我把我所有人讲，好多人讲。